Hello, Mingla. Jono ye, person lo bini ja. Meje ame akong pime sole sisili ya. Jono wifi ko yoshi do lababi. Wifi mama jono di baga ro megoni da ame ay rojamo jono pa one pa two jono kwe wiro piwa re bono kuwa o da ro pa two bo. Okay, dini ma le jono ro ga megon kau thai de ama jono ye di customer re jono ye di fan re jono ye di prida de ga. Jono tishin ali re jono me thai bono. Aite mama jono ga kau no ye ali re alon tishin me thine megon le de go jono ga di video le ne de ga jono pian pime ma yoshi ba re. So, if you have a lot of people who are not able to do this, you can't do this. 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 ဒါကြေလို့ကိုကဖုန်းအတိတ်ကြီးရောမှာအဲ့လိုမျိုးဖြစ်နေရဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဝယ်ထားတဲ့ဆိုင်လေးကိုတော့တစ်ချက်ပြန်ပြီးတော့ပြောပေးပါဘောနော်အဲ့ဒါကြေလို့အဲ့လိုမျိုးပဲနဲ့ကိုယ့်ရဲ့ဖုန်းကသုံးငါကြာတော့မှပဲအဲ့လိုမျိုးဖြစ်တဲ့ဆိုရင်တော့ဒါကျွန်တော်တို့ရန်သုံးငါများလို့ကျွန်တော်ရန်နေရှင်းပေးဖို့လိုပါတယ်အားမလို့ကျွန်တော်ခိန်းဆုံးမယ်ဆိုလို့ရှိရင်ကျွန်တ
ားဆိုတာကိုတစ်ချက်ကြည့်ပြပါဦးကိုယ့်ရဲ့ phone storage ကပြည်နေရမျိုးကြီးမှာလည်းအဲ့လိုမျိုးကြီးဖြစ်တတ်တယ်ပေါ့နော်အဲဆိုတော့အဲ့လေးကိုတစ်ချက်လောက်လုပ်ကြည့်ပြပါဦးနော်နောက်ထပ်မေကွန်လေးတစ်ခုကတော့ကိုဂျက်ဆန်ဖြိုးမေးတဲ့မေကွန်လေးဖြစ်ပါတယ်သူကတော့ Infinite K30 ရဲ့တာရှည်သုံးဖို့အဆင်ပြေမလားတဲ့ဂိမ်းမစော့ဘူးတဲ့ Infinite ရဲ့ K30 ကြတော့Infinite Note 30ကိုပြောချင်တာလားကျွန်တော်တို့Redmi K30 ကိုပြောချင်တာလားပေါ့နော်အဲမိတို့မေဆိုစီကမူကျွန်တော်တို့ Infinix ရဲ့ Note 30တွေလည်းတုံးလို့ကောင်းတယ်ကျွန်တော်တို့ဒီ Redmi ရဲ့ K30 တွေလည်းတုံးလို့ကောင်းပါတယ်အဲတကယ်လို့ကိုကကြာရှည်သုံးခံလားမခံလားဆိုတော့ကိုတုံးတဲ့ပေါ်ပဲမူတည်ရပါတော့ကိုကဖုန်းကိုဂရုတစိုက်လေးတုံးမယ်ကျွန်တော်ဘက်ထရီကယူဆိုင်မယ်အဲပြီးလို့ရှိရင်ကျွန်တော်ဒီ display ဘာလည်းမထိခိုက်အောင်ကိုင်မယ်အဲတုံးတာကလည်းလုံးဝတက်တက်ရဲ့လေးနဲ့တတိချာလေးတုံးနေဆိုရင်တော့ဘယ်ဖုန်းပဲမဆိုကိုကတာရှည်သုံးခံပါတယ်အဓိကတော့ကိုတုံးတဲ့ပေါ်ပဲမူတည်ရပါတော့ဘလောက်ထိကောင်းတဲ့ဖုန်းပဲဖြစ်ဖြစ်ကိုကတော့ကိုတုံးတာလက်လွတ်စပယ်ဖြစ်နေတော့လေခဏတစ်ခုလေးနဲ့ဒါပြည့်စည်သွားမှာပေါ့ဆိုတော့ကျူးတဆိုင်တော့တာရှိခံပါတယ်အနောက်တစ်ခုကကြတော့ Nova ဆိုတဲ့တယောက်ကျွန်တော်တို့မေးထားတဲ့မေးခွန်းလေးပဲဖြစ်ပါတယ်သူကတော့ Redmi ရဲ့ K60 Ultra 6512ကဘယ်လောက်လဲတဲ့မလို့ဆိုတော့ K60 Ultra လေးတွေက stock ကုန်နေပါတယ်ဒီကုန်တွေကရောက်ကုန်လုံးတော့ပြောလို့ရရပေါ့နော်တအားကြောင်းဝါးအတွက်ကြောင့်မလို့ဆိုတော့ stock တော့မရှိသေးဘူးအဲတကယ်လို့ကျွန်တော်တို့ K60 တွေကမှာခြင်းနဲ့ဆိုတော့မှာလို့ရတယ်အဲ့ဒါပြုံမှာ K70 လည်းမကြောက်ငင်ထွက်တော့မှာဆိုတော့ကျွန်တော်ကတော့ K70 လေးကိုစောက်တော့စောင့်စေခြင်းနဲ့ဒီကောင်ကအများကြီးပိုကောင်းလာဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်ဆိုတော့ဝယ်မယ်ဆိုရင်ခဏတော့စောင့်လိုက်ပါကျွန်တော်တို့ K70 ထွက်လာတဲ့အချိန်ကြာရင်ねကျွန်တော်တို့ page မှာကြေညာပေးပါမယ်အဲကျွန်တော်တို့မှာရောက်တဲ့အချိန်ကြာရင်ပေါ့နော်အဲ pre-order ရပြီဆိုရင်ねကျွန်တော်ပြောပေးပါမယ်ပေါ့နော်နောက်တစ်ယောက်ကကြတော့ကိုဖြိုးမင်းတပ်ပိုင်မိထားပါသူဖယ်နေတဲ့ကျွန်တော်စီကိုပြန်လာပါလေတဲ့အဲအဲ့ဒါကတော့ကျွန်တော်တို့တယောက်တော့သူကမေးဘူးတယ်ပေါ့နော်အဲ့ဒါကတော့ admin ကြော်ကြီးပါပဲအဲဒါပေမဲ့အဖြေကတော့တူတူပါပဲသူဆိုတာပြန်မလာတော့ပါဘူးဘာလို့လဲဆိုတော့တောင်းပန်အောင်ပါတာအဲနောက်ထပ်မေကွန်လေးတစ်ခုကတော့ကိုချမ်းညင်းအောင်မိထားမေကွန်လေးဖြစ်ပါတယ်သူကတော့ Redmi ရဲ့တဲ့ Note 13 Pro Plus ကတဲ့ 3.5mm နှကြက်အပေါက်မပါဘူးလားခင်ဗျာတဲ့ဟုတ်ပါရဲ့ဗျာနှကြက်အပေါက်မပါပါဘူးဘာလို့လဲဆိုတော့အခုနောက်ပိုင်းဖုန်းတွေတော်တော်များများကကြတော့အဲ 3.5mm ချက်ပင်လေးမပါတာများတယ်ပေါ့နော်အဲဆိုတော့ကျွန်တော်တို့ဘာပဲပြောနှကြက်နဲ့နားထောင်ခြင်းနဲ့ဆိုရင်တော့ကျွန်တော် Type C နှကြက်လေးနဲ့နားထောင်ပါဒါမှမဟုတ်ရှင်ကျွန်တော် Bluetooth Earbuds လေးနဲ့လည်းနားထောင်လို့ရတယ်ပေါ့နော်အဲဆိုတော့အခုနောက်ပိုင်းမှာအဲ 3.5mm ချက်ကြီးကလုံးဝမဖြစ်မနေလိုအပ်နေတဲ့ဟာတော့လည်းမဟုတ်တော့ဘူးပေါ့နော်ကျွန်တော်တို့ဟိုးငငယ်တုန်းကလို့ feeling အဲ့လို cable earphone လေးနဲ့ feeling နေရတော့ကျန်ကိတ်ပေါ့နော်နောက်ထပ်မေးခွန်းလေးတစ်ခု K90 Pro နဲ့တဲ့ Xiaomi 13 နဲ့ဘာရွေးချယ်တင်လဲတဲ့ Xiaomi 14က20နီးပါးဆိုတော့အဲ့လောက်ထိမတက်နိုင်လို့ပါတဲ့ကို size ခွန်ရံအောင်မေးထားရမေးခွန်းလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ K90 Pro နဲ့ကျွန်တော်တို့ Xiaomi 13မှာဆိုလို့ရှိရင်တော့ကျွန်တော်ကနှစ်ခုကတော့မတူဘူးပေါ့နော်ကျွန်တော် K series တွေကတော့ကျွန်တော် performance ဘိုင်းမှာသူကတော့ဦးစားပေးထားတယ်ကင်မရာတွေဘာတွေကတော့အရင်မကောင်းဘူးပေါ့နော်အဲကျွန်တော်တို့ဒီ Xiaomi 13ကတော့ကင်မရာကလုံးဝ Leica ကင်မရာနဲ့ဆိုတော့ကင်မရာဘိုင်းပိုကောင်းတယ်ပြီးတော့ compact ဖြစ်တယ်ပြီးတော့တုံးရလည်းတော်တော်လေးအဆင်ပြေရပေါ့နော်အဲ့တော့ကိုက compact phone ကိုကြိုက်တယ်flash ကိုကြိုက်တယ်ဆိုရင်တော့ကျွန်တော်ကတော့ဒီ Xiaomi ရဲ့ Xiaomi 13နဲ့ရတော့ကောင်းတယ်။ဒါမှမဟုတ်ပဲလည်းလုံးဝ performance ဦးစားပေး gain တွေ share ဆော့တယ် share ဖြုတ်တယ်အဲ့လိုလိုရေဆိုလို့ရှိရင်တော့ကျွန်တော်တို့ Redmi ရဲ့ K90 လေးရတော့ရွေးချယ်စရာကောင်းတယ်ပေါ့နော်။ဆိုတော့ကိုပါတော့လည်းပုံမူတည်ပြီးတော့ရွေးချယ်လိုက်ပါ။နှစ်ခုလုံးကတော့သူ့အနေနဲ့သူကကောင်းတယ်။နောက်နေ့မေကွန်လေးတစ်ခုပါ။ကျွန်တော်တို့net Judith ဆိုတဲ့တယောက်မေးထားတဲ့မေကွန်လေးဖြစ်ပါတယ်။သူကကျတော့3000ဝန်းကျင်ပါတဲ့အကောင်းဆုံးဖုန်းတစ်လုံးညွှန်ပေးပါတယ်ဆိုတော့3000ဝန်းကျင်ဆိုတော့3000ကနေပြီးတော့ကျွန်တော်နည်းနည်းပတ်စံလေး5000လောက်ပို့ပြီးတော့သုံးလိုက်ကျွန်တော်တို့ဒီ Samsung ရဲ့ A05 ရမယ်ပေါ့နော်ဆိုတော့ဒါကလည်း Samsung ကနေပြီးတော့ဈေးတက်တာဆုံးထုတ်ပေးထားတဲ့ budget phone လည်းဖြစ်တယ်ပြီးတော့သုံးရလည်းမဆိုးဘူးတော်တော်လေးလည်းကောင်းတယ်ဒီကောင်က Samsung brand ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် 1UI နေပါနေဆိုတော့သုံးရပြရတာလည်းအဆင်ပြေတယ်လုံးဝချောချောမွေ့မွေ့ပဲသုံးလို့တော့ကောင်းတယ်
အဲ့တော့ဆန်ဖောင်းတွေကရွှေမယ်ဆိုရင်တော့ကျွန်တော်တို့ဒီ A05 လေးကိုရွှေဖို့ကြံပေးချင်ပါတယ်အဲ့တော့နောက်ထပ်တစ်ယောက်ကကြတော့ကိုမျိုးမင်းတူတဲ့ငါးသိန်းဝန်းကျင်နဲ့ဂိမ်းဆော့မယ်ဆိုရင်ねရက်မီတွေအားဖြာရွေးရမယ်တဲ့ အဲ့တော့ကျွန်တော်ဒီငါးသိန်းဝန်းကျင်ထဲမှာဂိမ်းဆော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီရက်မီတွေအားမဟုတ်ဘဲねကျွန်တော်ဒီတက်နိုတွေမှာဆိုရင်တော့ပူပါ5ကတော့တော်တော်လေးကိုကောင်းတယ်ဂိမ်းနဲ့ AC ရှယ်ဆိုးလို့ရတယ်အဲဆိုတော့တကယ်လို့ရမ်မီမှာရမ်မီပဲကိုကကြိုက်တယ်ရမ်မီပဲဝယ်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ရမ်မီရဲ့ဒီ note 12လို့ပြောတော့ကျွန်တော်ရှိရပါတော့အဲဆိုပေမဲ့လည်းကျွန်တော်ဂိမ်းဆော့တဲ့အတိုင်းမှာတော့ပူပါ5တိုးလောက်တော့ဆော့လို့တော့ကောင်းပါတော့မဟုတ်ဘူးဒါပေမဲ့ကိုလိုကြိုက်တဲ့ရမ်မီရမယ်နောက်တစ်မိန်ကွန်းကတော့ကျွန်တော်တို့ကိုဝင်ရမီတိုင်းမိန်ကွ
ni ya jono plastic phone ni plastic frame ni plastic body ni phit dae twa lo jono alo myo asat pyaw le tha twa bi alo asin ni thin twa bi so yin no pouman asat pyaw le so yin no jono di dai a ho le ne tou lai da ne pyaw de bon no alo myo ma pyaw daw so yin no da ro pyaw phu daw ma lwe daw ka ba tet pi yo kai me so yin no ka ba a myan nan tet tha myo mho bae ne jono ka ba le yo le bi bon no a tet le pouman le jono le bi ka ba yi yo daw chaw yi ma tou ne da mho lo shin ai a naw ma jono di skin bon no jono di skin kuku cut ha phi phi alo sticker kuku cut ha phi phi alo myo lo bon no jono lo ai twa le jono di a pye ma jelly sticker le di alo skin ni le wel lo ya ba de အာမျိုးလေးဆိုတော့သွားပြောလေးအဆက်ပြောက်လေးအစင်းနေထားအောင်မဟုတ်ဘူးပေါ့နော်နောက်ထပ်မေးခွန်းတစ်ခုပါဘရင်ဟန်ဆိုတဲ့တယောက်မေးတာဖြစ်ပါတယ်အာသူမေးတာရဲ့မေးခွန်းကနည်းနည်းတော့စားတယ်သူမကဘာလို့ပြန်မချက်တာလဲတဲ့အဲ့ဆိုရဲဆိုတော့သူမကဘာလို့ပြန်မချက်တာလဲဆိုတော့သူမဘရိုဖြစ်နေလို့မချက်တာပေါ့ရှင်းနေရပဲစတာပါတကယ်တော့ကျွန်တော်ပြောသူပါပဲโอเคနောက်ထပ်မေးခွန်းတစ်ခုကျွန်တော်ဆက်သွားမယ
ဒီ official globe ကကျတော့ကွာတော့ကွာတယ်ဘာကွာလဲဆိုတော့ time globe ကကျတော့ time globe ဖြစ်ပြီးတော့ official globe ကကျတော့ official globe ဖြစ်တယ်ပေါ့နော်အဲဆိုတော့ဘယ်လိုလဲဆိုတော့ရှင်းပြမယ်အဲဈေးကတော့ကွာတယ် functioning ကတော့အတူတူပဲအကုန်လုံး time globe က time အနေဝင်တာဖြစ်တယ် official globe ကကျတော့ official direct ဝင်တာဖြစ်တယ်ပေါ့နော်ဆိုတော့ direct လာနဲ့တဆင့်ခိုင်ပြီးလာနဲ့ဆိုပြီးတော့ကွာတယ်အဖုံးကတော့အတူတူပဲဘာမှထူးခြားကြီးကွာသွားမျိုးလည်းမရှိဘူးဒါပေမဲ့သူ့ရဲ့ကျတော့အဲ့လို time globe လုံးဆိုရင်တော့အဲဆိုင်တွေက running မပေးရမျိုးရှိတယ်အဲလုံးဝ official globe မှာပဲ official running အပြစ်ပေးရမျိုးရှိတယ်ပေါ့နော်အဲအဲ့ဒါကြောင့်မို့လို့ပဲဈေးကလည်းကွာသွားတာပြီးတော့နောက်တစ်ခုကကျတော့လူတွေနဲ့လည်းဆိုင်တယ်လူတွေအကြိုက်တော့ပေါ့နော် official globe ဆိုရင်လူကြိုက်ပို့ပြီးတော့များတယ်နောက်လူကြိုက်များတဲ့ပစ္စည်းကဈေးပို့များတယ်ဒါထုံးစံပဲဆိုတော့သဘောပေါက်လို့ပြီးတော့ထင်ပါတယ်အဲ့တော့နောက်ထပ်မေးခွန်းလေးတစ်ခုကျွန်တော်ဖြေပြပါမယ်ကျွန်တော်တို့ Note 13 Pro နဲ့ CV2 တဲ့ဘယ်ဟာဝယ်ရမလဲဗျာတဲ့ဆိုတော့ Note 13 Pro လည်းကောင်းတယ် CV2 လည်းကောင်းတယ်ဒါပေမဲ့ကျွန်တော်ကတော့ကင်မရာဘိုင်းမှာဆိုရင်တော့ဒီ Xiaomi series ရဲ့ဒီ CV series တွေကပို့ပြီးတော့ကောင်းတယ်ဆိုတော့ကျွန်တော်တို့ကင်မရာဘိုင်းကိုဦးစားပေးမယ်ဆိုရင်တော့ CV2 လေးဝယ်အဲဒီဇိုင်းဘိုင်းမှာကတော့ကျွန်တော်တို့ဒီ Note 13 Pro ကကျတော့လုံးဝ flat display ပေါ့နော်ဒါပေမဲ့ bezel လေးရောပပလေးပဲလှတယ်CV2 ကကြတော့လုံးဝ curve display လေးနဲ့ဖြစ်သွားတယ်ပေါ့နော်အဲအဲ့လိုမျိုးတော့ကွာတယ်ဆိုတော့ကိုကဘယ်လိုမျိုးပုံစံကိုပိုကြိုက်လဲပေါ့နော်ဒီကောင်လေးကောင်ကဈေးနှုန်းကတော့ထူးထူးခြားခြားကြီးတော့အများကြီးကွာပြီးတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ကတော့အဲကင်မရာရိုက်မယ်ဆိုလို့ရှိရင်တော့ CV2 ကိုပို့ပြီးတော့ကျွန်တော်ကတော့အားပေးတယ် LOCO ဆိုတော့ main clip ထင်ပါတယ်ဆိုတော့ main clip ဆိုရင်တော့ CV2 လေးကပို့ပြီးတော့ကောင်းမလားလို့ထင်မိတယ်ပေါ့နော်အခုတယောက်ကတော့ကျွန်တော်တို့ Bill Clinton ဆိုတဲ့ Bill Clinton sorry Bill Clinton လေးbacklink dance ရဲ့တောင်မိတာပါဒီမိတာကျတော့ mi 13 pro နဲ့တဲ့14 pro နဲ့ဘယ်ဟာဝယ်တင်လဲတဲ့14 pro ကပိုကောင်းတာပါ brother ရဲ့14 pro ပဲဝယ်လိုက်ပေါ့ပတ်စံများများရှိရဲဆိုရင်တော့14 pro ပဲဝယ်လိုက်ပေါ့နောက်ဆုံးထွက်ထားတာလေဘာလို့13 pro ကိုဝယ်မှာလဲဟုတ်တယ်မလားနောက်တစ်ယောက်ကကျတော့ကျွန်တော်ရှင်းထက်ဆိုရဲ့တောင်မိတာပါ तू ကတော့နည်းနည်းစိတ်ကောက်တယ် तू ကကျွန်တော်တို့မေးတော့ဦးတဲ့အရင်တစ်ခါမေးတော့ွာတဲ့ဖြေလဲမဖြေဘူးတဲ့ခုလည်းမဖြေပါဘူးစတာပါနော်ဟုတ်ပါဘူးကျွန်တော်ကမေးခွန်းတွေကိုကျွန်တော်ကဗီဒီယိုလေးနဲ့ကျွန်တော်ပြန်ဖြေပေးတယ်comment နေမှာလေတချို့ကလည်းဆိုတော့ကျွန်တော် reply နဲ့ဖြေပြီးရပါတော့ဆိုတော့အခုမေးခွန်းလေးမပါသွားရင်လည်းတော့ sorry ပါ comment တွေကအများရဲ့အတွက်ကြောင့်မလို့ကျွန်တော်အတက်နိုင်ဆုံးအကုန်လုံးပါအောင်တော့ကျွန်တော်ဖြေပေးနေပါတယ် sorry ဟိုဖြိုးဝေထုံမေးတာမေးခွန်းလေးဖြေပေးပါမယ်သူမေးတာကကျတော့ Note 13 Pro Plus content တွေအားနံပါတ်တွေပြက်ပြက်ကုန်တာဘာဖြစ်လို့လဲ content တွေကတော့အဲ့လိုမျိုး permission တွေပိုင်းမှားပေးတဲ့အခါမျိုးတွေမှာ content တွေပိုင်းပြက်တက်တယ်အဲဒါပေမဲ့ကိုကအဲ့လိုမျိုးပြက်ချင်လို့ဆိုလို့ရှိရင်ကျွန်တော်တို့ဒီ Google account နဲ့ကျွန်တော်တို့ဒီ sync လုပ်ထားမျိုးပဲဖြစ်ဖြစ် B account နဲ့ sync လုပ်ထားမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးတွေလုပ်ပြီးတော့သုံးပေးပါတော့အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီ phone တွေပိုင်းပြက်သွားမျိုးတွေဖြစ်ဖြစ် data တွေပိုင်း reset ကြွားရဲဆိုရင်တော့မှကျွန်တော်တို့ပြန်ပြီးတော့ပြန်ရနိုင်တယ်ပေါ့နော်ဆိုတော့ကျွန်တော် Google account နဲ့ပဲဖြစ်ဖြစ်ကျွန်တော်မေး account နဲ့ပဲဖြစ်ဖြစ် sync လုပ်ထားဖို့ကျွန်တော်အကြံပေးချင်ပါတယ်
okay now the megun wa cha raw jwon ro ko main chicken so le aku me tha ba be phit par de remy note 13 ga de gain 3 khu nai law la de ml patch law ko pyo la hyper os ko ya law la de so raw remy note 13 ga ml patch law ga raw jwon so lo ya ba de ho setting long wa heavy ni ne ma hoh be ne bo no so raw ac jwon so lo ya de long wa daily twa long wa asin pi de pi lo de ko hyper os ya law la so hyper os ya me list တွေတော့ तू ကထွက်ထွက်ထားပြီ အဲဒါပေမဲ့ကျွန်တော်ကပြောချင်တာကကြတော့ဟိုအဓိကဘူးလို့တာအန်လုံးမလုပ်ထားမှာပဲရမှာပေါ့နော်ကိုကဒီကောင် global chain တာဘာညာမလုပ်ထားဘူးဘူးလို့တာအန်လုံးမလုပ်ထားဘူးကာဆန်ရုံးတွေဘာမတင်တာဘူးဆိုရင်တော့လုံးဝကြရတယ်အဲ့တော့ခဏလေးတော့စောင့်နေပါကြတော့ရမှာပါသိမှကြခင်ပါနော်အဲ့နောက်ဆုံးမိန့်ခွန်းလေးကျွန်တော်ဖြေပေးပါမယ် तू ကတော့ကိုစီသူအောင်မေးတိုင်းမိန့်ခွန်းလေးဖြစ်ပါတယ်K40S နဲ့ ကျွန်တော်ဆိုကွန်မန့်အောက်လေးမှာတော့တွေ့သေးရဲ့ခိလိုက်အိုင်ယုံဆိုလာမသိဘူးဒီနေ့ကမှန်တာအရောင်ရှိရပါတော့ဆိုတော့ K40S ကတော့ဂိမ်းဆော့လို့အစဉ်ပြေတယ်အရိုင်းပူတာမျိုးမရှိဘူးအဲ့တော့တော့တာဘူဖန်နေစိတ်မဆိုးပါနဲ့ကိုဖုန်းပူတာကိုလည်းတိမှာပါโอเคဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့တော့ပါပဲကျွန်တော်တက်နိုင်တဲ့များကျွန်တော်ဒီဒီဘက်မှာမေးတိုင်းမေးခွန်းလေးတွေကိုကျွန်တော်အကုန်လ